ချီတွန်နီစီဝေကိုသမရဂျိုးပိုင်တန်ကတက်မှာဖြစ်ပေမဲ့အာဆီယံထိပ်သီးဆွေးနွေးပွဲကိုတော့လာဖို့အကြောင်းမရှိဘူးလို့ဆိုပါတယ်။အမေရိကန်သမရဂျိုးပိုင်တန်ဟာလာမယ့်စက်တင်ဘာ9ရက်နေ့ကနေ10ရက်အထိကျင်းပမယ်။ G20 ထိပ်သီးစီဝေကိုတက်ရောက်ဖို့အိန္ဒိယကိုတွားရောက်မှာဖြစ်ပါတယ်။အလားတူဒုသမ္မတကမလာဟာရစ်ကလည်းစက်တင်ဘာ4ရက်ကနေ9ရက်နေ့အထိကျင်းပမယ်။အာဆီယံထိပ်သီးစီဝေတက်ဖို့အင်ဒိုနီးရှားကိုလာဖို့စီစဉ်ထားတယ်လို့သိရပါတယ်။သမရက G20 အစည်းအဝေးကိုလာမယ့်2026ကျရင်လက်ခံကျင်းပဖို့ဂရိကွေ့ပြုတာအပါအဝင်ကမ္ဘာစီးပွားရေးပူးပေါင်းဆောင်ရွက်မှုဖိုရမ်အတွက်ဂရိကွေ့တွေတည်ပြုပေးပါလိမ့်မယ်လို့အင်ဂျူရောမြို့သားလုံခြုံရေးအကြံပေးပုဂ္ဂိုလ်ဂျေးဆူလီပန်ကတင်ထောက်တွေကိုပြောပါလိမ့်။အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့တော်မှာကျင်းပမယ်အာဆီယံထိပ်သီးအစည်းအဝေးကိုဂျိုးပိုင်နဲ့မတက်ဖြစ်တော့ဘူးဆိုရင်တတိတတကြီးစိတ်ပျက်စရာကောင်းတော့မယ်လို့တန်မန်အများပြရဲ့ပြောချက်ချက်ကိုကိုးကားပြီးရိုက်တာသတင်းဌာနကဖော်ပြပါလေ။ဘိုင်နမ်မတက်တဲ့အာဆီယံထိပ်သီးအစည်းအဝေးမှာတရုတ်အော်ဆန်လွှမ်းမိုးခံရနေတဲ့အရှေ့တောင်အာရှနိုင်ငံတွေဖို့အမေရိကန်ဂရီကွတ်တွေဆက်ရှိအုံမှလားဆိုတဲ့ဝေဖန်မှုတွေနဲ့ပတ်သက်လို့သတင်းထောက်တွေကမေးတဲ့အခါအင်ဂျူရောဂရေးဆိုဝင်ရှိသူဂျေးဆူလီဗန်ကအာရှပစိဖိတ်ဒေသနဲ့အမေရိကန်ထိတွေ့မှုဟာ2021ခရီးကဖြစ်ပါတယ်ဆိုပြီးပြန်ပြောခဲ့ပါလေ။ဒါကြောင့်အာဆီယံကောင်းဆောင်ရည်အနေနဲ့စိတ်ပူပူမလို့ကြောင့်တမောဂျိုးပိုင်နဲ့အနေနဲ့အကောင်းဆုံးလှုပ်ဆောင်ပေးမှာဖြစ်ကြောင်းဒါကြောင့်အမေရိကန်ဂရီကုတ်ကဘယ်တော့မှဖြစ်မှာမဟုတ်ဘူးလို့ဂျေးဆူလီဗန်ကပြောပါလေဂျိုးပိုင်နဲ့ဟာပြီးခဲ့တဲ့ဒီနှစ်ပတ်ကကန့်ဒီဘက်မှာကျင်းပတဲ့အမေရိကန်ဂျပန်တောင်ကိုရီးယားသုံးနိုင်ငံထိပ်သီးအစည်းအဝေးပါဝင်အာရှဖြစ်လက်ခံကျင်းပခြင်းတယောက်ခက်ခြင်းရှိခဲ့တဲ့အစည်းအဝေးတွေကိုကိုးကားပြီးဂျေးဆူလီဗန်ကဆက်လက်ပြောကြားခဲ့တယ်လို့သိရပါတယ်။လက်ရှိအချိန်မှာကန့်ဒီဘုံမှာပြုလုပ်ခဲ့တဲ့ဂျိုးဘာနေရဲ့အစည်းအဝေးနဲ့ပတ်သက်ပြီးတော့တရုတ်ကအမေရိကန်ဟာအရှေ့တောင်အာရှနဲ့အာရှတိုင်းမှာလည်းနေတိုးလိုစစ်မဟာမိတ်အဖွဲ့ဖွဲ့စည်းဖို့ကြိုးပမ်းနေတယ်လို့ဆွဆွဲထားပါတယ်။အဲ့ဒီလိုဆွဆွဲထားခြင်းနဲ့ပတ်သက်ပြီးတော့ဂျိုးဘာနေကဒါဟာအဓိပ္ပာယ်မရှိတဲ့တုံ့သက်ချက်ဆိုပြီးပယ်ချထားပါတယ်။